မြန်မာနိုင်ငံသူနိုင်ငံသားအပေါင်း BN ရဲ့အတွေ့အကြုံကခင်ဝေပြီးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထိုင်ရအောင်ပါ။ပထမဆုံးတင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရ52ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးဖြစ်လို့တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရရဲ့52ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်7နာရီမှာပြုလုပ်ခဲ့ပါတယ်။အစည်းအဝေးမှာအယာယီသမ္မတဒူဝါလက်ရှိလာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွေဒုဝန်ကြီးတွေတက်ရောက်ခဲ့ပါတယ်။အစည်းအဝေးမှာအယာယီသမ္မတဒူဝါလက်ရှိလာကအကြံဖတ်စစ်ကောင်စီအနေနဲ့အဖက်ဖက်ကဖိအားတွေနဲ့ရင်ဆိုင်နေရပြီးတော့မကြုံစဘူးတိုင်းသားလက်နက်ကိုင်တွေအားတောင်းမှန်ကငင်းငင်းဆွေးနွေးပွဲအတွက်ဖိတ်ကြားနေလျက်ရှိတာကိုတွေ့ရပါတယ်။ဆယ်စုနှစ်များစွာလိမ့်လည်ကောက်ကျစ်ခဲ့တဲ့စေအုပ်စုရဲ့ဖိတ်ခေါ်မှုကိုဘယ်အဖွဲ့အစည်းကမှလက်ခံယုံကြည်ကြမှာမဟုတ်ပါ။တော်လင်ရေးစိတ်ဓာတ်အပြည့်အဝရှိသောတိုင်းသားခေါင်းဆောင်များအနေဖြင့်မင်းအောင်လှိုင်ဖိတ်ကြားမှုကိုမပါဝင်ပဲဓမ္မဘက်ကအတူရက်တီလျက်ပြည်သူတွေနဲ့အတူလက်တွဲကအာဏာရှင်စနစ်ဆိုကိုဖယ်ရှားပြီးတော့လူမျိုးကြီးဝါဒလွှမ်းမိုးမှုမရှိသောစနစ်ကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိသောဖက်ဒရယ်စနစ်ကိုအတူဖန်တီးကြဖို့တောင်းဆိုလိုပါတယ်လို့ပြောကြားခဲ့ပါတယ်။ဒါအပြင်နှွေဦးတော်လှန်ရေးအဓိကမန်တိုင်တွေဖြစ်တဲ့လူငယ်ချမ်းစီတွေတိုင်းသားလက်နက်ကိုင်မဟာမိတ်တွေဒပိတ်ကော်မတီတွေအရပ်ဘတ်အဖွဲ့အစည်းတွေနဲ့နိုင်ငံရေးပါတီတွေအစရှိတဲ့အင်အားစုတွေလက်တွဲမကွဲဘဲနဲ့ပန်းတိုင်ရောက်တဲ့အထိချမ်းချမ်းခိုင်ရင်ဆိုင်သွားဖို့လည်းတိုက်တွန်းထားပါတယ်။မိမိတို့အကြာသွေးကွဲစီမဲ့လုပ်ရက်တွေကိုအထူးသတိထားကတော်လန်ရေးအောင်မြင်ဖို့အတွက်လက်တွဲညီညီအထူးရှေ့ဆက်ကြဖို့လိုအပ်ပါတယ်လို့ယာယီသမရဒူဝါလက်ရှိလာကသတိပေးတိုက်တွန်းစကားပြောကြားထားပါတယ်။ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကစုံမထိန်ချုပ်နေမည်ဆိုတဲ့ကိစ္စမျိုးကိုပြည်သူတွေသာမကနိုင်ငံတကာကပါစိတ်ဝင်တစားစောင့်ကြည့်လေ့လာနေကြသလိုအားပေးထောက်ပံ့နေတာမှကျွန်တော်တို့အနေနဲ့စုံမထားနိုင်ပြီးသားနေမည်တွေမှာဆက်လက်ပြီးတော့စနစ်တကျထိန်းချုပ်နိုင်ဖို့ကိစ္စကတော့ဒီတော်လန့်ရေးအတွက်အင်မတန်အရေးကြီးတဲ့ကိစ္စတစ်ခုဖြစ်နေပါတယ်။ဒါကြောင့်အုပ်ချုပ်ရေးဆိုင်ရာကိစ္စတွေနဲ့ကာကွယ်ရေးလုံခြုံရေးဆိုင်ရာကိစ္စတွေအခြေဆက်မိမိစီမံနိုင်ဖို့ပြည်ထရေးဝန်ကြီးဌာနနဲ့ကာကွယ်ရေးဝန်ကြီးဌာနတို့အနေနဲ့အားစိုက်ဆောင်ရွက်ပေးကြဖို့တိုက်တွန်းလိုပါတယ်လို့ပြောကြားလိုက်ပါတယ်။ကြာကာလဒေသနာအုပ်ချုပ်ရေးစတင်နေတဲ့ဒေသတွေအတွက်ဘဏ္ဍာရေးကော်မရှင်ရဲ့ဘတ်ဂျက်ခွဲဝေမှုတွေစီမံနေကြတဲ့ဆိုတာနဲ့ဝင်ကြီးဌာနတွေတစ်ခုနဲ့တစ်ခုချိတ်ဆက်ဆောင်ရွက်သွားကြမယ်ဆိုရင်အုပ်ချုပ်ရေးကဏ္ဍမအောင်မြင်စရာအကြောင်းမရှိဘူးလို့လည်းဝင်ကြီးချုပ်ကပြောကြားခဲ့ပါတယ်။ဒါအပြင်တရားရေးကဏ္ဍကိုထိထိရောက်လှုပ်ဆောင်နိုင်ဖို့နဲ့ပြည်ထရေးကလှုပ်ဆောင်နေတဲ့ရဲဥတွေပြီးစီးတဲ့အခါတရားစီရင်ရေးကဏ္ဍနဲ့ပုံမှန်ပူးပေါင်းဆောင်ရွက်ဖို့ပြောကြားခဲ့ပါသေးတယ်။စစ်ကောင်စီရဲ့တပ်တွင်းအတော်ကိုရိုင်းနေနေပြီဖြစ်ပါတယ်အခွင့်အာဏာရင်ထွက်လာခြင်းသူကအများစုဖြစ်နေပါပြီဒါကြောင့်ကျွန်တော်တို့ဘက်ကဒီဖက်တာကိစ္စတွေအတွက်တိုင်းသားမဟာမိတ်များနဲ့စနစ်တကျတိုင်တဲစီစဉ်ဆောင်ရွက်သွားကြမယ်ဆိုရင်တော်လိုင်းကြီးအတွက်အင်မတန်အကျိုးများမှာဖြစ်ကြောင်းလဲထပ်မံပြောဆိုလိုပါတယ်လို့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြောကြားခဲ့ပါတယ်အစည်းအဝေးမှာတည်ရန်ဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကကြားကာလတည်ရန်ဇာတစီမံအုပ်ချုပ်ရေးဆိုင်ရာမူပေါင်းတတ်တုကြောင့်မြေရတနာနဲ့ပလဲကဏ္ဍအလုတ်သမားဝန်ကြီးဌာနကလည်းကဘာအလုတ်သမားနှင့်မေဒီနီအခမ်းအနားကျင်းပရေးကိစ္စတရားရေးဝန်ကြီးဌာနကလည်း NUG CRPH NUCC တို့ရဲ့ဥပဒေပြုရေးဆိုင်ရာကိစ္စရပ်တွေကိုတင်ပြတာတွေဆွေးနွေးခဲ့ပါတယ်အဲဒီနောက်မှာတော့ပြည်ထောင်စုဝန်ကြီးချုပ်ကတင်ပြလာတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးခဲ့တယ်လို့ယာယီသမ္မတကညီကုန်းချုပ်အမစကားပြောကြားခဲ့ပြီးတော့အစည်းအဝေးကိုရုပ်သိမ်းခဲ့ပါတယ်။ဆလတ်တင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရက CDM တွေကိုဖိနှိပ်မှုပြုလုပ်နေတဲ့နမ် CDM ဝန်ထမ်းအရာရှိ62ဦးကိုအမည်ပြစီရင်သွင်းပြီးတော့ယာတို့ကထုတ်ပယ်လိုက်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရက CDM တွေကိုဖိနှိပ်မှုပြုလုပ်နေတဲ့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနဝန်ကြီးရောသာသနာရေးဦးစီးဌာနကနမ် CDM ဝန်ထမ်းဦးစီးရာရှိနဲ့အထက်ရာရှိ62ဦးကိုပြည်ထောင်စုဝန်ကြီးချုပ်မန်ဝဲခိုင်တန်းရဲ့အမိန့်နဲ့အမည်ပြစီရင်သွင်းပြီးတော့ယာထုကထုတ်ပယ်လိုက်တယ်လို့သတင်းထုတ်ပြန်ပါတယ်မြပြည့်စင်းနဲ့ယာတို့ကထုတ်ပယ်ခံရသူတွေဟာ CDM ဝန်ထမ်းတွေကိုဖိအားပေးတာ၊ချိန်ချောက်တာ၊ယာတို့ကထုတ်ပယ်တာ၊တရားစွဲတာ၊ပြန်ဆက်ရမလို့တော့တဲ့ချင်းငွေတွေကိုအတင်းအဓမ္မပြန်လည်ပေးဆောင်ခိုင်းတာအစရှိတဲ့ဖိနှိပ်မှုအမျိုးမျိုးကိုလှုပ်ဆောင်နေတာဖြစ်တဲ့အတွက်ကြောင့်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးချုပ်ရုံးအနေနဲ့လည်းအောက်တိုဘာလကစတင်ပြီးတော့အမိတ်အနာဖိစံရေးလှုပ်ရှားမှု CDM မှာပါဝင်ခဲ့ကြတဲ့ဝန်ကြီးဌာနမှဖွဲ့ရသေးတဲ့ဌာနအသီးသီးကနိုင်ငံဝန်ထမ်းသူရဲကောင်းတွေရဲ့လူမှုဖူလုံရေးဘေးကင်းလုံခြုံရေးနဲ့ဖိအားကင်းစင်ရေးတို့အတွက်အလေးထားဆောင်ရွက်နေတယ်လို့ဆိုထားပါဗျ
ခုတင်ဆက်ပေးမှာကတော့ရဲတပ်ဖွဲ့ကနေစီရီယံပြုလုပ်ထားသူ 9,000 ခန်းအထိရှိထားပြီးတော့ 3,000 ခန်းလောက်သာမြို့သားညီညွတ်ရေးအစိုးရနဲ့ဆက်သွယ်ထားပြီးကြန့်ရှိတဲ့သူတွေလည်းလာရောက်ဆက်သွယ်ကြဖို့တည်င်းထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းမှာရဲတပ်ဖွဲ့ကနေစီရီယံပြုလုပ်ထားသူပေါင်း 9,000 ခန်းအထိရှိထားပြီးတော့အဲ့ဒီထဲက 3,000 ခန်းလောက်သာအမျိုးသားညီညွတ်ရေးအစိုးရကိုလာရောက်ဆက်သွယ်ထားတဲ့အတွက်ကြန့်ရှိနေသေးတဲ့စီရီယံရဲတွေအနေနဲ့အမြန်ဆုံးလာရောက်ဆက်သွယ်ပေးကြဖို့အတွက်ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကဧပြီလ25ရက်နေ့မှာသတင်းထုတ်ပြန်လိုက်ပါတယ်။ထုတ်ပြန်ချက်ထဲမှာအကြမ်းဖက်စစ်ကောင်စီအာဏာသိမ်းပြီးချိန်ကစလို့ယနေ့အချိန်ထိပြည်သူ့ရင်ဝင်ကိုခုတ်လုံလာကြပြီးတော့ဝန်ကြီးဌာနရဲ့ CDN ပြည်သူ့ရဲတပ်ဖွဲ့ယာယီအုပ်ချုပ်ရေးကော်မတီနဲ့ချိတ်ဆက်ပြီးကြာအတော်ဝင်ထမ်းရွက်လုပ်ကိုင်လျက်ရှိတဲ့ CDN ပြည်သူ့ရဲတပ်ဖွဲ့ဝင်အင်အားစိန်ဟာဧပြီလ25ရက်နေ့အထိစုစုပေါင်း2938ဦးရှိထားတယ်လို့ဆိုပါတယ်။ဒါအပြင်အကြမ်းဖက်စစ်ကောင်စီတန်းပူပေါင်းတာဝန်ထမ်းဟန်ဆောင်ပြီးတော့ပြည်သူ့ဘက်ရက်တီနေတဲ့ Free CDN ရဲတပ်ဖွဲ့ဝင်အင်အားက34ဦးထိရှိတယ်လို့လည်းဖော်ပြထားပါဗျ။ဝန်ကြီးဌာနကစုံစမ်းသိရှိရသမျှသူရဲကောင်း CDN ပြည်သူ့ရဲတပ်ဖွဲ့ဝင်အင်အားစရင်6000နဲ့9000ကျားမှရှိခဲ့ပြီးတခြားချိတ်ဆက်မရသေးတဲ့သူရဲကောင်း CDN ပြည်သူ့ရဲတပ်ဖွဲ့ဝင်တွေကိုဝန်ကြီးဌာနဘက်ကလည်းချိတ်ဆက်နိုင်ရေးအတွက်ကြိုးပမ်းလျက်ရှိရာချိတ်ဆက်မရသေးတဲ့သူရဲကောင်း CDN ပြည်သူ့ရဲတပ်ဖွဲ့ဝင်တွေအနေနဲ့လည်းဝင်ကြီးဌာနရဲ့ပြည်သူ့ရဲတပ်ဖွဲ့ယာယီအုပ်ချုပ်ရေးကော်မတီထံကိုအမြန်ဆုံးဆက်သွယ်ဆောင်ရွက်ပေးကြဖို့အတိပေးထားတာကိုတွေ့ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူမှုကြီးကြပ်ရေးဝင်ကြီးဌာနအနေနဲ့လက်နက်ကင်ရဲတပ်ဖွဲ့ဝင်တွေကိုပြည်သူ့ရင်ဝင်ခုတ်လုံလာစေဖို့ဆွဲဆောင်စီရင်လုပ်ကိုင်လျက်ရှိပြီးတော့ပြည်သူ့ဘက်ကိုရက်တီလာတဲ့သူရဲကောင်း CDN ပြည်သူ့ရဲတပ်ဖွဲ့ဝင်တွေကိုသက်ဆိုင်ရာဝင်ကြီးဌာနတွေပြည်သူ့ရင်ဝင်နဲ့တခြားလူမှုအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးတော့လူမှုရေးအထောက်အပံ့တွေကိုအတက်နိုင်ဆုံးကူညီထောက်ပံ့ပေးနေတယ်လို့ဖော်ပြထားတာကိုတွေ့ရပါတယ်။ပြည်သူ့ရင်ဝင်ကိုပခိုလ်လုံးပဲအကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းလုပ်ကိုင်နေတဲ့ရင်ပြည်သူ့အပေါ်အကြမ်းဖက်ရာတက်ရောက်နေတယ်လို့မှတ်ယူထားပြီးအကြမ်းဖက်သမားမှန်သမျှကိုဘယ်ချိန်ဘယ်ကာလဖြစ်ဖြစ်တဦးတယောက်မှလွတ်မြောက်မှုမရှိစေဘဲတရားဥပဒေနဲ့အညီအပြစ်ပေးအရေးယူခံမှာဖြစ်ကြောင်းလည်းလေးလေးနက်နက်သတိပေးထားတာကိုတွေ့ရပါတယ်။ဆလာတင်ဆက်ပေးမှာကတော့ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကအထူးစုံစမ်းထောက်လှမ်းရေးဦးစီးဌာနဖွဲ့စည်းလိုက်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကဒီကနေ့မှာအမိတ်ကြညာစာအမှတ်၄မြင်းဆောင်2022နဲ့အထူးစုံစမ်းထောက်လှမ်းရေးဦးစီးဌာနကိုဖွဲ့စည်းလိုက်ကြောင်းထုတ်ပြန်ကြေညာလိုက်ပါတယ်ဆရာနာရှင်စနစ်အပါအဝင်အာဏာရှင်စနစ်မှန်သမျှချုပ်ငြိရေးနဲ့ Federal Democracy စနစ်တည်ဆောက်နိုင်ရေးအတွက်အစွမ်းကုန်အထောက်အပံ့များပြုလုပ်နိုင်ရန်ရည်ရွယ်ပြီးပြည်သူ့အုပ်ချုပ်ရေးအာဏာသက်ရောက်ခြင်းနဲ့နိုင်ငံအတွင်းအကြမ်းဖက်စစ်ကောင်စီရဲ့မတရားဖမ်းဆီးနှိပ်စက်တပ်ဖြတ်မှုများဖက်စစ်လုပ်ရက်များအကြမ်းဖက်မှုများကိုကောက်ွယ်ပြီးပြည်သူလူထုရဲ့လူမှုဘဝလုံခြုံမှုနဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်မှုရှိစေတဲ့နိုင်ငံတော်လုံခြုံရေးကိုတည်ဆောက်နိုင်ရန်အလို့ငါအထူးဆောင်စံထောက်လှမ်းရေးဦးစီးဌာနကိုဖွဲ့စည်းလိုက်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆက်လက်ပြီးတော့လူထုကောင်ဆောင်ထောင်အောင်ဆန်းစုကြည်အသုံးပြုခဲ့တဲ့ပဋိပံထီကိုမဲလက်မှတ်တွေနဲ့ရောင်းချပြီး 1 million in 1 month campaign ပြုလုပ်မယ်ဆိုတဲ့သတင်းမှာဖန်စီထိန်းသိမ်းခံထားတဲ့နိုင်ငံတော်အတိုင်းအမြံပုတ်ကိုလူထုကောင်ဆောင်ထောင်အောင်ဆန်းစုကြည်အသုံးပြုခဲ့တဲ့ပဋိပံထီကိုမဲလက်မှတ်တွေနဲ့ရောင်းချပြီး 1 million in 1 month campaign ပြုလုပ်သွားဖို့စီစဉ်နေကြပါတယ်အမေစုသုံးဆွဲခဲ့ပူတဲ့ပတ်သိမ်ထီးလေးကိုပိုင်ရှင်ဖြစ်သူကနေနွေဦးတော်လန့်ရည်ရဲ့အကျိုးရှိတဲ့လုပ်ငန်းတွေမှာအသုံးပြုဖို့ပေးအပ်ခဲ့ပါတယ်။အခုဒီထီးလေးကိုပြည်သူ့ဘဝလုံခြုံဖို့အမေထီးဖြင့်ကာကွယ်စို့ 1 million in 1 month campaign အမည်နဲ့ကဘာတဝမ်းလုံးမှာ raffle ticket မဲလက်မှတ်တွေရောင်းချပြီးတော့မဲဖောက်ပေးတော့မှာဖြစ်ပါတယ်လို့တရုတ်ဆောင်ပိုင်ဖြူသူကပြောထားပါတယ်။မဲလက်မှတ်တစ်စောင်ကိုအမေရိကန်ဒေါ်လာ10ဖြစ်သတ်မှတ်ထားပြီးတော့ကန်ဇမ်းမဲစတင်ဝယ်ယူရမယ့်အချိန်ကိုဧပြီလ28ရက်လို့သတ်မှတ်ထားပါတယ်။မဲလက်မှတ်တွေကိုတော့ CRPH Official Fundraising Program Network ကမြန်မာပြည်အပါအဝင်တစ်ကမ္ဘာလုံးမှာဝယ်ယူနိုင်ရန်စီစဉ်ပေးမယ်လို့ဆိုထားပါတယ်။မဲရောင်းရငွေ80ရာခိုင်နှုန်းကို NUG အစိုးရရဲ့အနောက်မြောက်ဒေသလွန်မြောက်နယ်မြေတွေကိုထိန်းချုပ်နယ်မြေအဖြစ်ဖော်ဆောင်ရမှအသုံးပြုသွားမှဖြစ်ပြီးတော့ကျန်တဲ့30ရာခိုင်နှုန်းကိုတော့ခုခံစစ်ဆင်နွှဲနေတဲ့အဖွဲ့အစည်းတွေကိုပေးပို့သွားမှာပဲဖြစ်ပါတယ်လို့ပိုင်ဖြူသူကရည်သားထားပါတယ်လူထုကောင်ဆောင်အသုံးပြုခဲ့တဲ့တမိုင်းဝယ်ပဋိပံထီကိုအမှတ်တရသိမ်းဆည်းလို့လည်းရတော်လန်ရေးအတွက်အလှူငွေလည်းထည့်ဝင်ပေးတာဖြစ်တဲ့1 million in 1 month campaign မှာပါဝင်ပေးကြဖို့အတွက်နာမည်ကျော်တော်လန်အမှုပညာရှင်တွေကတိုက်တွန်းထားတာကိုတွေ့ရပါတယ်ရှင်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အနာရှင်အမြင့်ပြည့်ချေမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးပါရမယ်။
ကချင်ပြည်နယ်ဖားကန့်မြို့ကဒေသခံပြည်သူတွေကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မနက်မှာပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြပြည်သူတွေက KIA PDF တိုက်ပွဲတိုင်းမှာနိုင်ပါစေ။ NUG အစိုးရဒုအစိုးရဖက်စစ်စစ်တပ်လုံးဝအုပ်ချုပ်ခွင့်မရစေရ။နှွေးတော်နိုင်ရေးအရေးတော်ပုံအောင်ကိုအောင်ရမယ်ဆိုတဲ့ကြွေးကြော်သံတွေနဲ့ခြိတက်လှည့်လှည့်ခဲ့တာပါ။စကိုင်းတိုင်းရွှေဘုံမြို့နယ်ရဲ့ကြီးပါတေဝါကလည်းအကြမ်းဖက်ဆင်အနာရှင်ဆန့်ကျင်ဆန္ဒပြတပိတ်ကိုဒီကနေ့မနက်မှာပြုလုပ်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေကအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံတဲ့စာသားတွေကန့်ဆောင်းထားတယ်လို့အကြမ်းဖက်ဆင်အနာရှင်ဆန့်ကျင်ဟစ်ကြွေးတန်တွေနဲ့ပြုလုပ်ခဲ့တာပါ။တနင်္သာရီတိုင်းတဝဲခရိုင်လောင်းလုံးမြို့နယ်မှာအကြမ်းဖက်စစ်တပ်ကိုဝင်ဝင်ရစေတဲ့မြမရည်နယ်နဲ့တဘောတံငွေလုံငန်း MOG ကိုနိုင်ငံတကာကအရေးယူဖို့အတွက်တောင်းဆိုမှုတွေနဲ့ဆန္ဒပြလှုပ်ရှားမှုကိုဒီကနေ့မနက်မှာပြုလုပ်ခဲ့ပါတယ်။ဆန္ဒပြလှုပ်ရှားမှုကိုလောင်းလုံးမြို့နယ်အတွင်းကလူငယ်အမျိုးသမီး LGBT နဲ့ကျောင်းသားကျောင်းသူတွေပူးပေါင်းပြီးတော့ Sanction Gas Revenues Now USA Please Sanction MOG ဆိုတဲ့ခေါင်းစဉ်နဲ့ပြုလုပ်ခဲ့တာဖြစ်ပါတယ်။စကိုင်းတိုင်းရင်းမပင်ခရိုင်တဲကရင်းမပင်အရှိချမ်းနဲ့ဆလင်းကြီးမြောက်ချမ်းတို့ပူးပေါင်းထားတဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းကလည်းဒီကနေ့မနက်မှာဆင်အနာရှင်ဆန့်ကျင်ရေး412ရက်မြောက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြတပိတ်ကိုအမျိုးသမီးစစ်ကြောင်းနဲ့ချီတက်လာခဲ့တာဖြစ်ပြီးဖက်စစ်ကိုချွေအောင်ပွဲဝေတော်လန်သောအမျိုးသမီးတွေဆိုတဲ့စကားကိုကိုက်ဆွဲပြီးတော့အကြမ်းဖက်ဆင်အနာရှင်ကြရှုံရင်ဟစ်ချွေးတန်နေနဲ့ဆန္ဒပြချီတက်လက်လက်ခဲ့တာပါ။ရန်ကုန်မြို့မှာတော့တော်လန်လူငယ်တွေစုဝေပြီးဒီကနေ့မနက်မှာဆင်အနာရှင်ဆန့်ကျင်ဆန္ဒပြတပိတ်ကိုအဖမ်းဆီးတွေများတဲ့ကြားတွေကနေပြုလုပ်ခဲ့ပါတယ်။ဆန္ဒပြလူငယ်တွေကတန်ပူကైအားဆိုင်ထူနိုင်ကြဆိုတဲ့စကားတွေကင်ဆွဲပြီးဆန္ဒပြချီတက်ခဲ့တာပါဆန္ဒပြပွဲကိုဘာကတာများအဖွဲ့ချုပ်လူပေါင်းတစ်ဒီမိုကရက်တစ်ပါတီမာမိတ်ဖွဲ့စည်းတွင်ညွနယ်တပိတ်ကော်မတီတွေနဲ့အထွေထွေတပိတ်ကော်မတီတို့ကပူးပေါင်းပြီးတော့ပြုလုပ်ခဲ့တာပါဒါကတော့ဧပြီလ26ရက်နေ့သတင်းအနေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်